မင်္ဂလာပါဆယ်လီပီဒီယာပရိသတ်ကြီးတို့ရေသွေးမတော်တမ်းဆက်ပြီးမယ်ကိုဘွားရဲ့အမင်းရဲ့ချိန်ဒီမှာကိုနဲ့ထပ်တူပျော်ရွှင်ပေးပြီးတော့ကိုဘွားရဲ့ရှုံးနေလဲပြုတ်သွားတဲ့ချိန်တိုင်းမှာခွန်အားတွေပေးပြီးအနားမှာရှိနေပေးတဲ့သူတွေကိုစကလုံးသုံးလုံးနဲ့ဖော်ပြပါဆိုရင်တော့တငယ်ချင်းလိုပဲပြောရမှာဖြစ်ပါတယ်တငယ်ချင်းဆိုတာကလည်းဇယိုက်ချင်းမတွေ့နောက်မှစိတ်တူကိုတူနဲ့အမြဲကိုနာမှာရှိနေပေးတဲ့သူတွေပေါ့နေပုံထိုင်ပုံနဲ့ဇယိုက်ချင်းမတူပေမဲ့လေဝါသနာတူကယ်ရီယာတူပြီးတော့လက်တဲ့အချကြီးခင်မရင်နီလာကြရဲ့ကျမမိမာနိုင်ငံကအကျော်ကြားဆုံးအစတော်နှစ်ယောက်ကိုပြောပါဆိုရင်တော့ဟီမာနေဝင်းနဲ့ကော်နီကိုပဲပရိသတ်တို့ပြေးမြင်မိကြမယ်လို့ထင်ပါတယ်။ဟီမာနေဝင်းကတော့ခြေရဲလို့ထင်ရလောက်အရန်ကိုအနေအေးလုံးနဲ့အစတော်တယောက်ပါ။စင်ပေါ်မှာဖြော်ပြတဲ့အခါမှာလေမလုံးမရှက်လေးနဲ့တီးဆိုတက်ပြီးတော့ချုံများကြည်လွင်လွန်ပြီးနားထောင်နေသူရင်နဲ့အေးမြသွားစေမယ့်အတန်လေးကိုပိုင်ဆိုင်ထားရတဲ့တယောက်ဖြစ်ပါတယ်။ဟီမာနေဝင်းကတစ်ခေတ်တစ်ခါတော့ငါအစတော်တွေထဲမှာဆိုရင်တော့fashion queen လို့ခေါ်ရလောက်အောင်လှပရည်မြမဝတ်စုံဒီဇိုင်းစင်းလေးတွေကိုအမြဲတမ်းဝတ်ဆင်လေးရှိရတဲ့သူတယောက်ဖြစ်ပါတယ်။ Connie ကတော့တကယ့်ခါတော့က dancing queen တယောက်ဖြစ်ပါတယ်။စင်မမအမြဲတမ်းအမိုက်စာ performance တွေကိုအတန်အားကောင်းကောင်းနဲ့ hit လေးရှိပါတယ်။ stage မှာဖျော်ပြတဲ့ခါမှာလဲ stage set တစ်ခုလုံးပတ်ပြီးတော့ share ကလေးရှိသူပါ။ Connie ကစီးသချင်းနဲ့လူငယ်ပရိသတ်တွေရဲ့ရှင်ထဲပါရှောင်းလို့တီးဆိုနိုင်ခဲ့တဲ့အစိုးရတယောက်ဖြစ်ရည်တည်နိုင်ခဲ့ပါတယ်။အရင်ခေတ်တုန်းကစင်ပေါ်မှာကဲမယ်ဆိုရင်တော့ Connie ရဲ့သချင်းတွေပဲရွေးပြီးတော့ဆိုကြရပါတယ်။ဒီလိုရေကဲတော့မမနဲ့အတော့မမတို့နှစ်ယောက်ကနှစ်ရှည်လာမြအခင်မနေမရော့သွားကြတဲ့အချက်ဆုံးတငယ်ချင်းနှစ်ယောက်မို့လို့ပရိသတ်တွေကလည်းသူတို့ရဲ့ friendship ကိုလေးစားအားကျနေကြပါတယ်။အရင်ခေတ်ကကစားခွေပဲပေါ်တဲ့ခေတ်မှာအစရောတယောက်ဖြစ်လာဖို့ဆိုတာကလည်းမလွယ်သလိုပရိသတ်တွေတီးကြတဲ့အတိုင်းပဲရှင့်။ကြော်ကြားသူတို့လောကကလည်းတကယ်ကိုရှုပ်ထွေးလွန်လာတာမို့လို့တပူပူတွဲတွဲတိတ်ချစ်ကြပါတယ်လို့ပြောရင်းနဲ့ပြဿနာပေါင်းစုံနဲ့ခွာပြဲသွားကြတဲ့ဆက်ဆံရေးတွေအများကြီးရှိလို့နေရဖြစ်ပါတယ်။ဟီမာနေဝင်းရဲ့ဒီကိုရောရှုပ်ပွဲမှာကော်နီရဲ့အတူချင်းပင်အပြားဆိုတဲ့တခြင်းလေးကိုတီးဆိုခဲ့ကြသလိုကော်နီရဲ့ဒီကိုရောရှုပ်ပွဲမှာလည်းတိတ်ချဲ့မိလို့တိတ်လွှမ်းရရဲဆိုတဲ့တခြင်းလေးကိုအတူတူတီးဆိုဖျော်ဖြေခဲ့ကြပါတယ်။ဒီတခြင်းလေးတွေကလည်းပရိသတ်တွေအတွက်ဘယ်အချိန်မှနားထောင်ပါစီမယိုးသွားတဲ့တခြင်းလေးတွေဖြစ်သလိုဘယ်အချိန်ကြီးကြီးမပြောင်းလဲသွားတဲ့ကော်နီနဲ့ဟီမာနေဝင်းကြားကတငယ်ချင်းတန်ရုံးစင်ကလည်းပရိသတ်တွေကိုကြည်နူးပီတိဖြစ်စေပါတယ်။အစောတော့ပေါက်ဆရွယ်ကလေးကဆင်မမအတူတက်ဟဲခဲ့ကြပြီးတော့နေ့တည်းအကြကြီးနွေးထွေးတဲ့ဆက်ဆံရေးမျိုးကပရိသတ်တွေအတွက်လည်းအားကျစရာပဲဖြစ်ပါတယ်။ဒါကြောင့်လည်းအစ်တေဘလောက်ကောင်းကောင်းအဟောင်းတွေကကြာလာလေးလေးတံမိုးပူတက်လာလေးလေးဖြစ်နေရပေါ့။ဂီတလောကမှာတကယ်ကိုရှာပါပြီးတော့တံမိုးကြီးလုံးနဲ့စိတ်နှစ်ပွင့်အယောင်သွေးမတူပေမဲ့တံမိုးချင်းအရေးသွေးကတူနေပြန်တဲ့ဆရာစရာကြီးတွေဖြစ်တဲ့ဒီမမနှစ်ဦးကတော့ပရိသတ်တွေရဲ့ရှင်ထဲမှာဒီနေ့ထိမယိုးသွားတဲ့အချစ်တချင်းလေးတွေတည်ဆိုခဲ့ကြသူတွေဖြစ်ပါတယ်။ဟိမာနေဝင်းကမောင်းဆိုတဲ့တချင်းနဲ့နိုင်ငံလုံးကမမတွေကိုကိုးစားပြုခေါ်ပေးခဲ့သလိုကော်နီကလည်းကိုကိုချစ်ရေးလို့ဆိုလိုက်တာနဲ့တနိုင်ငံလုံးကပုရိသတွေလိုက်ထူးခဲ့ကြတာပဲဖြစ်ပါရဲ့ရှင်။ဆယ်လီပီဒီယာရဲ့ပရိသတ်ကြီးတို့ရေဒီနေ့ဗီဒီယိုလေးကနေပြီးတော့ကက်ဆက်ခင်းနဲ့တီဗီလေးပဲပေါ်ကားစားခင်းမှာဘလုတ်တက်အားပေးပြီးတော့ဆွဲလန်းခဲ့ရတဲ့အစရောနှစ်ဦးဖြစ်တဲ့ဟိမာနေဝင်းနဲ့ကော်နီတို့ရဲ့အကြောင်းလေးကိုနားဆင်ရင်းနဲ့ပရိသတ်တွေလည်း1990ခုနှစ်ဝန်းကျင်ကိုပြန်ပြောင်းလွမ်းဆွေတရိယာမိသွားမယ်လို့ယုံကြည်မိပါတယ်။အဆုံးထိလိုက်ပါကြည့်ရှုပေးခဲ့တဲ့မက်ကော်နီရဲ့မဟိမာတို့ရဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်။သူတို့နှစ်ဦးရဲ့အတွဲညီညီအတူဟဲကြတာကိုနောက်ထပ်တူတွေးမြင်နိုင်ဖို့ဆုတောင်းရင်းနဲ့ပဲဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေ။